အားလုံးပဲကိုယ်စိတ်နှစ်ဖျားကျန်းမာချမ်းသာတော်မူကြပါစေ။ဒီနေ့ညချမ်းမင်္ဂလာအခါသမယမှာတော့ခொနည်းသားသမီးပေါင်းတို့အတွက်ရွှေလာငွေလာရွှေရတဲ့ငွေရတဲ့လာတဲ့ဂမီးယရေရာရုယရေရာဇန်တို့ကြောင့်လက်ဆောင်စကားလေးပိုင်းနေအင်းဝါခေဘာမဲ့ဆရာတော်ဘုရားကြီးလက်ထက်မှာမကြီးတန်းဥရွှေဟိုးဆိုတဲ့သူစင်ရဲ့ကြီးတယောက်ရွှေ80မျိုး80တန်းအောင်ချမ်းသာသွားစေတဲ့ဗုဒ္ဓဆင့်တူတော်မြတ်ထုလို့ပူဇော်ရရတဲ့ကုသိုလ်ယရေဟံနဲ့ဘုရားဆင့်တူပူဇော်ဖို့လို့အတွက်အကြောင်းလေးတွေလက်ဆောင်စကားပြောပြမှာဖြစ်ပါတယ်နော်ကဲရွှေလာငွေလာရွှေရတဲ့ငွေရတဲ့လာစေတဲ့အလွန်ဆွမ်းထက်တဲ့အစီရင်ကောင်းလေးကိုဥစွာပဏာမလက်ဆောင်စကားလေးပါပြမှာဖြစ်ပါတယ်နော်ကျွန်တော်တို့ဒီခါတည်းမှာငွေဝင်ဖို့လမ်းရှိပေမဲ့ချင်းတို့တိုင်းမှာကိုယ်လက်ထဲငွေတွေရောက်မလာတာလို့ငွေဝင်နိုင်ပါရဲ့အလုပ်ကိုလုပ်နေပါနဲ့ငွေမဝင်တာလို့လက်လာပါလေပိတ်ဆို့နေရမျိုးကြုံတွေ့တာပေါ့နော်တခါနေကျွန်တော်တို့ဘေးနဲ့ငန်းမှာအောင်ရှိတယ်လေလာမယ်နော်ဆိုဖုန်းနေဆက်တာအာကိုကတော့မျောလင်းမျောလင်းတာပေါ့၅ရောက်တောင်လာမိမှာတရားကိုညောင်ဦးစကားတစ်သောင်းမနေ့မိုးလင်းလာနေတယ်၅တော့၅သောင်းဝင်ပြီဟာပေါ့ဒါပေမဲ့မနေ့ရောက်အာဆီယာရေးတဲ့မလာပြတော့နော်တဲ့အဲ့ရတာနောက်ကျသွားလို့တဲ့အဲပြီးသွားပြီအဲ့မှာပေါ့ဒါဆိုရင်ကိုငွေဝင်ရမယ်ဆိုတဲ့ကိစ္စရမဝင်တော့ပဲနဲ့ဝင်ဝင်လမ်းပိတ်သွားတာပေါ့နော်ပြောမှဆိုတော့လက်ပိတ်သွားတာပေါ့ဒီလိုမျိုးတွေမဖြစ်အောင်ကိုယ့်စီကိုလာမယ်ပေးမယ်ရောက်မယ်ဆိုတဲ့သူတွေကဈေးနဲ့ဖွင့်လာလို့ဆိုတော့ကိုယ်ဆိုင်ကိုဧည့်သည်လာအောင်ကျွန်တော်တို့ဗီရင်ငန်းဆိုရင်လည်းဗီရင်ငန်းဧည့်သည်လာအောင်လာတဲ့ဧည့်သည်ကကိုယ်ညံမှုဇော်ကားလေးထိုက်တန်ကြတော့အောင်ရွှေလာငွေလာနော်ဧည့်သည်လာသေးတဲ့အလာဓာတ်ဆင်တဲ့ယရေရာလေးအကြောင်းပြောပြပေးမယ်နော်အဲ့တော့ဗီရင်ငန်းတော့ရန်ကုန်မြို့မဟာဝိဇ္ဇာဘုရားငါးကဏ္ဍကအခန်းလေးမှာမနေ့10နိုင်ရက်ညနေ4နိုင်အထိတောက်ကြနေစနေနေ့တနင်္ဂနွေနေ့တင်းနာနေ့တပတ်ကို4ရက်ဖွင့်လင်းပါတယ်3ညာ9 8 9 3000 3 3ညာ3လုံး8 9 3000 135 8 9 3000 135ကိုဆက်သွယ်ပြီးတော့ဗီရင်မေးဖို့အတွက်ဆင်းပေးပါဦးနော်ကဲအဲ့တော့159ယောက်ကြည့်ရှုနေတဲ့နော်ကျွန်တော်ဆွေမျိုးတွေအခုရွှေလာငွေလာဧလာအထူးရေရာကိုဒီနေ့ညပြောပြပေးမယ်နော်။ဘာကြောင့်လဲဆိုဒီနေ့ဗီရင်မင်းတဲ့သူတယောက်ကဆရာနဲ့ကျမတို့ဆရာဗီရင်ငန်းကိုလာလိုက်ရင်နဲ့ဟိုဘေးကပစ်ကြီးဆိုတဲ့ထမင်းဆိုင်လေးထဲမှာတန်းစီပြီးစောင့်နေရတယ်လေ။အဲ့တော့ဖះတော်လုံးမှာလည်းလူစီးနေတာဆိုလို့ပစ်ကြီးဆိုတဲ့ဆိုင်နဲ့ဆရာဗီရင်ငန်းမယ်လေ။အဲ့တော့ဆရာမှာအဲ့လိုမျိုးလူတွေစီအောင်ပတ်စံနေရအောင်လုပ်တာတဲ့အစီအစဉ်ရှိကိုရှိမယ်။အော်ဟုတ်ကဲ့ဟုတ်ကဲ့။အဲ့တော့ရှိကိုရှိမယ်နော်။အဲ့တော့အဒီအတွက်အဲ့ဒီအစီအစဉ်ကိုပြောပြပေးပါတယ်။ဟောခင်ဗျားတယောက်တည်းတော့ပြောလိုက်မှဖြစ်ဘူးလေလို့ခင်ဗျားကပြောပြလိုက်ရင်ဂျန်နက်ပြည်ကိုတစ္ဆာဖောက်ရောက်သွားမှာပေါ့။အဲ့တော့ရင်ညကြရင်လိုက်လွှင့်ပေးမယ်။သူခရီးပေးလိုက်တယ်။ဒါပေမဲ့ညကြတော့ကျွန်တော်ကလိုက်လွှင့်ဖို့လို့စတင်လိုက်တယ်။သူကစောင့်တယ်။ကျွန်တော်မအားဘူး။အမားတော့ကျွန်တော်ကပြောနေဆိုတော့ဆရာခန့်ကျော်စွာဆိုဒီမှာတဲ့။လိုက်လွှင့်မယ်လို့ကြေညာပြီးတော့လည်းလွှင့်ကြမှာလွှင့်တာ။အဲ့တော့ပြောပြီးတော့လည်းလှုပ်ချင်မှလှုပ်တဲ့ဆရာပဲ။အဲကျွန်တော်အမှတ်ချက်ပေးသွား။အဲ့မကြောက်လို့တော့သိခံနိုင်ပါသေးတယ်။ဒါပေမဲ့ဆရာရဲ့အပြောတစ်မျိုးအလုပ်တစ်မျိုးနဲ့လေကိုတယောက်တည်းနဲ့လိန်တာမဟုတ်ဘူးတဲ့။အာကဘာပတ်ပြီးလိန်နေရတယ်။အဲ့ပရိသတ်အကုန်လုံးကစောင့်နေတာဟုတ်တယ်။ဆောင့်။အဲ့ဒါလည်းကျွန်တော်ခွင့်လွှတ်လိုက်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ပြောပြရမယ်အစီအစဉ်တော့သူစောင့်နေနေတာတော်တော်ကြာနေပြီနော်။ကဲဒီနေ့ညတော့ရွှေလာငွေလာအဲ့လာအစီအစဉ်ကိုစောင့်နေတာရပ်ပေါင်းများစွာကြာနေပြီဖြစ်တဲ့ကျွန်တော်ဧည့်သည်တော်ကျင့်တတ်နိုင်မိမယ်လို့ဒီနေ့ကနေမျှော်လင့်ပါတယ်နော်။ကဲလာစီတဲ့တက်ဆင်ကြရအောင်နော်။ပြတော်ဆိုနံပါတ်1ကတော့အတန်တော့မှာကိုကာကိုလာဆိုတာလာတဲ့တားရှိရယ်ကိုကာကိုလာဆိုတာနော်ကိုကာကိုလာဆိုတာလာတဲ့တားရှိတယ်နောက်တစ်ခါကျတော့ကော်ဖီမှာလာတဲ့တားရှိတယ်နောက်တစ်ခါအုံးကြီးမှာလာတဲ့တားရှိတယ်အုံးကြီးကတော့ဘာလို့လာတဲ့တားဆိုတာမသိဘူးဟာနော်ကျွန်တော်တို့တချင်းတည်းမှာကိုကိုလာမယ်ဆိုလို့ကော်ဖီရေတွေဂျိုလို့ဆိုတာရှိတယ်အဲ့ဒါကတချင်းသမိတ်တပောင်ပဲအဲ့တော့ကိုချစ်သူကိုမေတ္တာရှိသူလာစီခြင်းလို့ရှိရင်ကော်ဖီနဲ့ဓာတ်ဆင်ရကော်ဖီနဲ့တဆင်ရတယ်အဲ့ဒီမှာ3000ကော်ဖီသုံးမယ်ပေါ့နော်အချီးအမြစ်တာရဲ့ချစ်သူကိုမြစ်တာရှိကိုလာဖို့အတွက်ဆိုရင်တော့ကော်ဖီနဲ့လောက်ရမယ်နော်ဘာကြောင့်ကော်ဖီနဲ့လောက်ရလဲကိုကိုလာမယ်ဆိုလို့ကော်ဖီရည်ဂျိုလို့ဆိုမြစ်တာတရားကိုအခြေခံထားတဲ့ဟာပေါ့နော်ကော်ဖီကကဖိနဲ့ဆိုတာမြစ်တာတရားနဲ့ဆက်နွယ်တာလည်းဖြစ်တယ်အဲ့တော့ကော်ဖီနဲ့ကျွန်တော်မြစ်တာလုပ်မယ်နော်လာဖို့လို့ပတ်စံတွေလာဖို့လို့ဧည့်သည်တွေလာဖို့လို့တော့ကတော့ကျွန်တော်ကိုကာကိုလာဆိုတာနဲ့လုပ်မယ်နော်ကိုကာဆိုလုပ်မယ်အဲ့တော့ကော်ဖီသုံးပုံကိုကာကိုလာနောက်တစ်ခါတော့အုံးရည်နဲ့လုပ်လို့ရတယ်အဲ့ဒီ3မျိုးလုပ်တယ်ပေါ့နော်နောက်တစ်ခါကဖျောင်းတဲ့ design လုပ်တယ်အဖြူလားအဝါလားအစိမ်းလားမို့ဖျောင်းနိုင်ဖြစ်ရတယ်နော်နောက်တစ်ခါထမင်းစားပကံတစ်ချက်လုပ်တယ်ပြီးတော့လွယ်လွယ်ကူကူနီးနီးဆက်ဆက်ပန်းဝင်တစ်ပွင့်လုပ်တယ်ပန်းဝင်ကဘယ်လိုပန်းဝင်လဲဆိုတော့နင်းစီပန်းတို့ခန္ဓမာပန်းတို့
လိုမျိုးပွင့်ဖက်တွေနဲ့ချွေလို့ရတဲ့ပန်းမုံမျိုးတစ်ခုလိုတယ်နော်အဲ့တော့ရွှေလာဖို့ငွေလာဖို့ဧလာဖို့မေတ္တာတရားတွေလာဖို့အတွက်အစီအမံဆိုရင်နံပါတ်1ကော်ဖီသို့မဟုတ်ကိုကာကိုလာလိုမယ်နံပါတ်2ကတော့ဖျောင်းတဲ့တိုင်းလိုမယ်နံပါတ်3ကတော့ကျွန်တော်ကြွေပံများတစ်ချက်လိုမယ်နံပါတ်5ကတော့ပန်းမုံတွေလိုမယ်ပေါ့နော်ပန်းမုံလိုမယ်အဲ့ဒီပစ္စည်းတွေရှိပြီပေါ့နော်နော်မိကြကချုပ်ဖို့သုံးရမယ်နော်အဲ့ဒီပစ္စည်းတွေရှိပြီဆိုရင်တော့ကျွန်တော်တို့ရွှေလာငွေလာရွှေရလာငွေလာရွှေမြတ်တာငွေမြတ်တာလာတဲ့ကံမြအစီရင်ဆောင်ရွက်လို့ရပါပြီကျွန်တော်ကိုယ်တိုင်နဲ့ချိန်မောင်းများဆိုတာဆောင်ရွက်ကြည့်ဘူးတဲ့အရေးကြုံတဲ့အခါမှာနော်အလွန်ဆွမ်းပါတယ်နောက်တစ်ခုကကျွန်တော်ရရလိုက်လို့ဆွမ်းနေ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 ဖြစ်တယ်ဆိုတော့ကျွန်တော်စီမှာတက်တည်သက်ခါတဲ့အတော်များရှိရင်နော်ကဲတော့နံပါတ်1ကကျွေပကံများခမင်းသားကျွေပကံတစ်ချက်အလယ်မှာဖျောင်းတဲ့တိုင်းဆိုက်လိုက်ပါမယ်ဖျောင်းတိုင်းဆိုက်လိုက်မယ်နော်ပြန်အဲ့ဖျောင်းတိုင်းစိုက်ထားတဲ့မိုင်းမီဒီယာကြောင့်ကြည့်အားပေးပါအောင်လို့เนาะမိုင်းမီဒီယာကိုလည်းမနေ့တိုင်းဟောစံလေးပြန်တင်ပေးနေရအောင်เนาะအဲ့လိုဖျောင်းတိုင်းစိုက်ထားတဲ့ပုဂံလေးကိုနှင်းစီပန်းလေးတွေသုံးဖို့ကန္ဓမာပန်းလေးတွေချွေပြီးတော့ထည့်မယ်ချွေပြီးတော့ထည့်မယ်เนาะအဲ့တော့နှင်းစီပန်းလေးတွေကန္ဓမာပန်းလေးချွေပြီးထည့်မယ်အဲ့ဒါကမှဖျောင်းတိုင်းစိုက်ထားမယ်အဲ့လိုစိုက်ထားပြီးရင်ကျွန်တော်တို့ကငွေလာစီချင်တာဆိုရင်ကိုကာကိုလာအချွေကိုအဲ့ဒီပကံထဲကိုရေစက်ချသလိုလောင်းထည့်မယ်ကိုကာကိုလာလောင်းထည့်မယ်အဲ့လိုလောင်းထည့်တဲ့အချိန်မှာငွေတွေလာပါစေနှစ်ဒီမလေးထဲမှာရှိရင်တော့ရွှေတွေလာပါစေဧည့်သည်တွေလာပါစေသတင်းကောင်းတွေလာပါစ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 ေကိုကာကိုလာဆိုရင်အဲ့ဒါကိုလောင်းပြီးခါမှာလာပါစေလာပါစေဆုတောင်းမယ်အဲ့တော့အဲထဲမှာပကံများထဲမှာနှစ်ဒီမလေးလည်းရှိသွားပြီကိုကာကိုလာလည်းလောင်းပြီးသွားပြီအဲ့ဒါဖြစ်သွားဆိုအလဲကောင်မှမီးထွန်းမယ်မီးထွန်းပြီးသွားရင်အဲ့ဒီအကံများလေးဝင်ပေါက်မြင်သာတဲ့ဘက်ကိုလှည့်ပြီးတော့မျက်နှာခုံလေးမှာတင်းလာမယ်။ဖျောက်လည်းလူလာလည်းမဟုတ်ဘူး။ဘယ်ဘုက္ကုမှလူလာလည်းမဟုတ်ဘူး။ဓာတ်ဆင်လာတာ။ကိုကြီးကလာဖို့အတွက်ဓာတ်ဆင်လာတာနော်။ဓာတ်ဆင်လာတာ။နှင်းစီပန်းပွင့်ဖက်တဲ့သဘောတရားကပန်းခင်းလန်းလို့ပန်းခင်းတာမျိုးလို့နမိတ်မျိုးစောင်းတယ်။ကိုကာကူလာတော့ကျွန်တော်ဂမ်မီယာတန်တော့မှလာတယ်ဆိုတဲ့ဓာတ်ကိုစောင်းတယ်။နောက်တစ်ခါဖျောက်နိုင်တဲ့ဒီအချွေရင်နဲ့မီးထွန်းလာတဲ့ဓာတ်ကတော့လာဖို့အတွက်အလင်းပြထားတာ။ဆိုရတဲ့ကိုဆောင်းတယ်အဲ့ဒီမီးထွန်းလာမယ်အဲ့လိုမီးထွန်းလာတဲ့အချိန်မှာဘောဘကလည်းပြီးကိုကပက်ဆံဝင်စီကျင်လာဆိုရင်ဝေတွေဝင်လာပါစေလို့ဆုတောင်းတယ်ဝေဝင်လာရေဆုတောင်းတယ်ဧည့်သည်လာစီကျင်လာဆိုရင်ဧည့်သည်လာရေဆုတောင်းတယ်ကျွန်တော်ဗီဒီယိုကမှခဏတွေ့ပါလိမ့်မယ်ပကံများလေးတွေမှာဖျောင်းနေရင်ထွန်းလာအပေါက်ကလှည့်လှည့်ပြီးတော့လာပါစေလာပါစေဆုတောင်းရတာပေါ့နော်ကိုကပက်ဆံပေးမဲ့လူကလည်းအော်ဧည့်သည်ပက်ဆံချမ်းသာပြီးလာပါစေပေါ့ကိုကမေတ္တာရှိရလူလာစီကျင်နေအဲမေတ္တာရှိရလူလာပါစေပေါ့အဲ့ကြောင့်ကိုမြေသားရှိရဲကိုလာတာပေါ့နော်နောက်တစ်ခါကိုအကူညီပေးတဲ့လူလာနေရင်လည်းအကူညီပေးမဲ့သူဘယ်သူလာပါစေပေါ့တတိယအဖြစ်အဲ့အစီရင်လေးကမြေတားတရားကိုအခြေခံထားတဲ့အစီရင်လေးပါအဲ့ဒါပြီးသွားပြီးတဲ့အခါမှာမိငိမ့်တဲ့ခါကျရင်တော့အဲ့လူတွေမြေတားပို့ပါမယ်မိငိမ့်သွားတဲ့ခါမှာပကံများလေးကိုဟိုဘက်လမ်းကြိုးတစ်ချက်ဒီဘက်လမ်းကြိုးထည့်ထည့်လိုက်မယ်ဒီကိုဘယ်ရင်လာမေးတဲ့သူတွေကြမ်းမှချမ်းသာပါစေဒီကိုငွေကြေးလက်လာပါလာရောက်လာတဲ့အကြောင်းနဲ့ပတ်သက်တဲ့သူတွေလက်ကြမ်းမှပါစေဒီလိုလာစီခြင်းတို့ဆူတောင်းလာတဲ့မတ်ဖြူကျမ်းမှချမ်းသာပါစေ။ဒီလိုလာစီတို့ဆူတောင်းလာတဲ့မတ်နီကျမ်းမှချမ်းသာပါစေ။ဒီလိုလာစီခြင်းတို့ဆူတောင်းလာတဲ့မတ်ဝါကျမ်းမှချမ်းသာပါစေ။စသဖြင့်အပြင်ကိုယ်ဒိဋ္ဌန်လာတဲ့ကိုယ်ဆူတောင်းလာတဲ့ဟာလက်ညှိုးလေးနဲ့အချိုးလေးထည့်ပြီးတော့ဆူတောင်းမယ်။ပြီးရင်ဆိုင်ရှိကိုရေရောအင်ရှိကိုရေရောပုံမှန်ကြောပဖျက်မယ်။မီးထွန်းလာတဲ့အချိန်မှာကိုဖြစ်ချင်တာကိုဆူတောင်းမယ်။မီးငိမ့်လာတဲ့အချိန်မှာသူတို့အတွက်မြစ်တာပြန်ဖို့မယ်။ပြီးရင်အဲ့ဒါလေးကိုအင်ရှိဆိုင်ရှိအင်ရှိကိုဖျက်မယ်။အဲ့ဒီကပန်းမွန်လေးတွေကတော့ပတ်ဆံလာစီခြင်းပတ်ဆံနေရာမှာထားမယ်။လူတွေလာစီခြင်းလူတွေနေရာမှာတင်းထားမယ်။အဲကိုယ်မြေတားရှိတဲ့လူလာစီခြင်းလည်းဆိုကိုယ့်အိမ်ထဲမှာထည့်ထားမယ်ပေါ့နော်။အလွန်ထူးပါလေ။အလွန်ဆွမ်းပါလေ။ဘယ်နေ့လို့လို့ရလဲ။ဘယ်ချိန်လို့လို့ရလဲ။ဘယ်နေ့မဆိုဘယ်နေ့တောင်းမှုမဆိုမနေ့ပိုင်းလို့လို့ရပါလေ။နော်။မနေ့ပိုင်းမိုးလင်းမျက်နှာပွင့်စမျက်နှာသစ်စနော်။ချိန်မှာစပြီးလို့လို့ရပါလေ။အလွန်ဆွမ်းတယ်။အလွန်ကြိုးပေးတယ်။အလွန်ကောင်းတယ်။ပြန်ပြောပြမယ်နော်။ကိုကဝလာနဲ့ဥစ္စာ။ပကံများတစ်ချက်ထဲမှာဖျောင်းတဲ့တိုင်းဆိုင်တယ်။ဖျောင်းနိုင်ဆိုင်ပြီးသွားတာနဲ့အဲ့ဒီဖျောင်းနိုင်ဘေးဘက်လဲမှာနှင်းစီပန်းမုံချွေးပြီးထည့်မယ်။နှင်းစီပန်းမရှိရင်ဂန္ဓမာပန်းထည့်။ဂန္ဓမာပန်းမရှိရင်မေမျိုးပန်းထည့်။ပန်းဖွင့်ပန်းလေးချွေးပြီးထည့်မယ်။ပြီးသွားရင်ပကံများလည်းကိုကောင်ကိုလာလောင်းထည့်မယ်။ကိုလာစီကျင်တာဆူတောင်း။ငွေလာပါစေ၊ဘာလာပါစေ၊ဘသူလာပါစေဆူတောင်း။ပြီးရင်မီးထုံးမယ်ဆူတောင်း။အဲ့တော့မီးငိမ့်သွားပြီဆိုရင်အဲ့ဒီပကံများလည်းလက်ညှိုးလေးနှစ်ချောင်းဟိုဘက်နေဘက်ထည့်ပြီးခိုင်းမယ်။အဲ့ဒီကဗမာထားမယ်မြင်းနေနေရတင်တာမယ်။ဘသူမှမလူတိုင်းတင်တာနော်။ပြန်ဆူတောင်းမယ်။လာစီလာဖို့ပတ်စံလာပတ်စံလာပေးရတဲ့လူကျမှချမ်းသာပါစေ။ဘယ်နေလာမေးရလူကျမှချမ်းသာပါစေ။မေတ္တာနဲ့လာစီခြင်းနဲ့သူဘယ်သူကြမ်းမှချမ်းသာပါစေမေတ္တာနဲ့ရောက်စီခြင်းနဲ့သူဘယ်သူကြမ်းမှချမ်းသာပါစေမေတ္တာပို့ယူသွားရင်အဲကောင်းပြီအဲ့တော့ဒီထဲမှာပန်းလေးတွေထည့်ထားတယ်ပြီးတော့ဖျောင်းနိုင်မီးထွန်းတယ်ကိုကောင်လာရင်ထည့်ထားတယ်ဆူတောင်းတယ်ပြီးရင်ရှေ့ကိုစွန့်တယ်ပ
ပတ်စံထားနေမှာဗန်းမွန်လေးထားမယ်လူသားတွေလိုင်းထဲမှာထားမယ်အဲ့လားပေါ့နော်အခုကတော့အချီးရေးကိစ္စမျိုးကို့မေတ္တာရှိရဲ့သူကစိတ်ကောင်းနေတယ်ဒါပေမဲ့သူလာရင်သိကောင်းမှာပဲပျော်ဖို့ကောင်းမှာပဲပေါ့နော်ကို့မေတ္တာရှိရဲ့ကို့ချစ်သူဒါမှမဟုတ်ကို့ဇနီးကို့ခင်မွန်းပေါ့ယောက်ကစိတ်ကောင်းနေတယ်ဖျောင်းနေသေးသေးလေးရပါတယ်လို့နော်နန်းစင်မြင်လားအဲ့တော့စိတ်ကောင်းနေတယ်အထူးသဖြင့်တော့ပေါ့နော်မြည်သူပဲဖြစ်ပေါ့စိတ်ကောင်းနေတယ်ဆိုရင်ချစ်သူကကောင်းလေးကစိတ်ကောင်းနေအောင်လာစေခြင်းကောင်းလေးကစိတ်ကောင်းနေအောင်လာစေခြင်းကော်ဖီနဲ့ကော်ဖီလေးနဲ့ပကံနဲ့ထည့်ပြီးဆူတောင်းအာသူမေတ္တာရှိပါစေလာပါစေဒီလိုရောက်လာပါစေသတိရပါစေဘုရားစသည်အားဖြင့်ဆူတောင်းပြင်မီတုံပြင်ပုံမှန်တိုင်းမှာအဲ့လိုကြောက်မှာပေါ့နော်အဲမိန်းကလေးယောက်ျားလေးကအမျိုးသားကအမျိုးသမီးမိန်းကလေးချစ်သူမိန်းကလေးကိုလာစေခြင်းနဲ့ဆိုရင်တော့နတ်သားကြီးလေးလောင်းထည့်ပြီးဆူတောင်းနတ်သားကြီးဆိုတော့တနခေါက်သွေးပြီးဆူတောင်းရတယ်သူပြန်အဲ့တဏ္ဍာရီလေးဆူတောင်းရနော်ဒါကတကယ်လည်းအစဉ်ပြေတဲ့နီးမို့လို့ပါတကယ်မေတ္တာပြုနဲ့လုပ်တဲ့နီးပါနော်သူတပောက်အောက်လန်းဘာအရာမျိုးမဟုတ်ဘူးတကယ်မေတ္တာသိနေသူ့ကိုမိထုံးတော့မှသူလာပါလေဆူတောင်းတယ်မိငယ်သူအေးကြမ်းမှရေဆူတောင်းတယ်အဲ့ဒီငကူဆူတောင်းတယ်နှခါသုံးခါလုံးတိုင်းတစ်ဖက်ကအမျက်ပြေသွားတယ်လာတယ်ပေါ့နော်ဟိုကအဲ့တော့လုံးရတယ်နောက်တစ်ခုကအလုတ်ကိုင်းနဲ့ပတ်သက်တဲ့ကိစ္စတွေအစဉ်မပြေတာဥပမာပေါ့နော်အလုတ်လို့ရတာဘလို့မှအစဉ်မပြေဘူးကောင်းတဲ့ဟာကိုမလာဘူးဥပမာဆိုပါစို့အာလုံးဝပြီးသွားပြီလဲကြမေးဆိုတာမှအာမီတာဘလို့ကောနော်အော်ဒေါ်လင်းမော်နော်ကော်ဖီကရင်နဲ့ဖြော်ရမလားရင်းနှွေးနဲ့ဖြော်ရမလားတဲ့နော်ကော်ဖီကရင်နဲ့ဖြော်ရင်နဲ့ဖြော်ကော်ဖီကရင်းနှွေးနဲ့ဖြော်ရတာပါရင်းနှွေးနဲ့ဖြော်ရနော်ရင်းနှွေးနဲ့ဖြော်ပြီးတော့ထည့်တာပါတဲ့နော်ပန်းနေနွမ်းသွားမလားလို့ဖြောင်းနိုင်ပြောသွားမလားလို့မဟုတ်ဘူးရင်းနှွေးနဲ့ဖြော်ပြီးထည့်ကြည့်ပါအဆင်ပြေတယ်လို့နော်ကျွန်တော်လုပ်ကြည့်ပါတယ်လို့နော်ညဉ့်ညံပါတဲ့ခလေးနာမပီလိမိထာမပြောသေးဘူးနော်တဲ့တင်းလီနော်ချစ်သူနဲ့အဆင်ပြေမပြေလှုပ်လို့ရလားဆရာလှုပ်ကြည့်ပါလို့ကျောင်းစီကခလေးတငယ်တွေကတော့အဲ့ဒါလှုပ်ပြီးအဆင်ပြေကြပါလေနော်ဟိုညဉ့်ညံကခလေးနာမပီဆိုတော့3 9 9 8 9 3တော့1 3 9ဟိုမနဲ့10နိုင်လောက်ကြဆက်လိုက်နော်ဟုတ်ပြီခုနကပြန်ပြောမယ်နော်အလုံးမှာတစ်ခါတည်းကြလို့ရှိရင်အဆင်မပြေဘူးဥမာဆိုပါစို့ဝန်ထမ်းတွေတော့ခံထားတယ်အဲ့ဝန်ထမ်းတွေကလည်းဟာသုံးပြောလို့ဆိုလို့မရအဲ့ဒီကဘလို့ဘာညာဆိုအလုံးမှာခက်ခက်လေးရှိရတယ်အဲ့တော့ကောင်းတဲ့ဝန်ထမ်းလေးတွေအဲကောင်းတဲ့ဝန်ထမ်းလေးတွေရောက်ဖို့လုပ်တဲ့ဆိုရင်အဲ့ဝန်ထမ်းကောင်းဖို့အတွက်အုံရင်လေးနဲ့လုပ်ရတယ်နော်အုံရင်လေးလုပ်ရတယ်အဆောင်ဖျားကဘလို့ပူဇော်ရလဲဖျားတဲ့အဆောင်ဖျားလေးနော်ဒါကလက်ဆောင်ပေးလိုက်တဲ့အဆောင်ဖျားလေးပါပကံလေးသေးလေးထည့်ထားမယ်ထည့်ထားမယ်အဲပကံလေးသေးလေးထည့်ထားမယ်ပြီးရင်ကိုမွေးနေ့တွေကြားလို့ရှိရင်ရည်တပ်ပဲမယ်ဒါဆူတောင်းမယ်နော်ဖျားကိုရည်တပ်ပဲပြီးတော့ဆူတောင်းမယ်ဖျားအဆင်းတူကသေးသေးလေးရယ်နော်ကြီးသွန်းလာတဲ့ဖျားဆင်းသူတသေးသေးရယ်နော်နောက်တော့ကတော့ကြီးတန်လျက်ကလေးတွေပါမယ်ကြီးတန်လျက်ကလေးဆိုတော့ငွေပြီးတော့ဆူတောင်းမယ်နော်ဆူတောင်းပေးမယ်လို့နော်အဆင်ပြေမယ်အဆောင်ဖျားဆင်းသူတော့အဲ့လိုပကံလေးနဲ့ထည့်ပူသွားထားလိုက်ရပြီနော်အဲ့တော့ခုဖျားဆင်းသူတော့မာကြားထားသူတွေကဖျားထုဖို့လို့အသားတွေရွေးခိုင်းတယ်90ရာနှလုံးကမာဖို့တက်ပြီးသားပါကျွန်တော်ပြေးသားတခါကြီး90တောင်ဗီရင်တက်နေလို့လည်းရောက်လာရှိရယ်ဆရာတဲ့သုံးနာမောင်းနေတဲ့မာဘုတ်တွေနဲ့မောပါနေတဲ့ဧကန်သဆိုတော့ကျွန်မတော့မခံဘူးအဲ့ဒါလည်းတွတ်ပြီးပါအဲ့ပြီးရင်ကျွန်မတဲတော့အထက်လက်12ခွင်နဲ့တွတ်တဲ့နေနဲ့တွတ်ပြီးပါအဲ့အဲ့ဒါမျိုးပညာငန်းတွေပါသွားပြီလေအဲ့ဒါဆိုဘေးရင်တော်တော်ကိုကျွမ်းကျင်အဆင်ရောက်သွားပြီဟုတ်လားအဲ့လိုဧကန်သတွတ်နာလေးမှတ်မိတယ်ကျွန်တော်တော့မေ့တည်ဖြစ်နေအောင်ဆရာလေးဒါမှမပြင်လာဒီလိုတွတ်ရတယ်အဲ့အဲ့လိုဘေးရင်နဲ့ပတ်သက်လို့တစ်ဖက်ကခန့်နေတဲ့ပြည်သက်တွေကြောက်မှအများကြီးရှိတယ်အဲ့တော့ဘလို့ပဲဖြစ်90ရာနှုန်းလောက်ကမာဘုတ်လောက်ကိုတော်တက်နေပြီအဲ့တော့မာဘုတ်တပိသားသူတွေဆိုရင်တော့မာဘုတ်တပိသားသူတွေဆိုရင်တော့မာဘုတ်ရဲ့အဓိပတိနေရာကနေနံအသားဟာမိမိတို့ဘုရားထုဖို့အသင့်တော်ဆုံးမှာပဲအဓိပတိဆိုတော့မိမိမာဘုတ်မိမိဘဝရဲ့အဓိပတိကြဆုံးအဓိကကြဆုံးမယ်နော်မာဘုတ်ကသာထုရတယ်ဥမာဆိုပါစို့အဓိပတိနေရာမှာတင်းငွေရှိရမာဘုတ်ဆိုရင်အင်ဂျင်သားတို့အုံသားတို့နဲ့ထုရတာပေါ့အဲ့တော့အင်သားတို့နဲ့ထုရတယ်ကျွန်တော်တို့အင်ဂျင်သားနဲ့ထုပေးတယ်အဓိပတိနေရာမှာတင်းနာရှိရဆိုရင်တော့အဲ့ဒါဆိုဂန်းတော်သားတို့နော်ကံတော်သားတို့ကျွန်းနဲ့တို့နဲ့ထုပေးတယ်အင်္ဂါဓိပတိရှိရဆိုတော့ဇီးသားတို့ညောင်သားတို့နဲ့ထုပေးတယ်စိတ်မန်းသားတို့ကောနဲ့ထုပေးတယ်အဲအင်္ဂါဗုဒ္ဓဓိပတိရှိရင်တော့လင်းလွန်သားနဲ့ထုပေးတယ်ကြာသာဝိဓိပတိရှိရင်တော့ပေါက်သားနဲ့ထုပေးတယ်တောက်ကြဓိပတိရှိရင်သီဟုသားသီးသားနဲ့ထုပေးတယ်စနေဓိပတိရှိရဆိုရင်တော့ထိန်သားထန်းသားထနှောင်းသားနဲ့ထုပေးတယ်အဲ့တော့ထိန်သားနဲ့ထုပေးဖြစ်တာများပါတယ်အဲ့လိုပဲဘုရားထုကိုအသားလေးအလုံးမလျားသေးတဲ့သူအလုံးရအောင်ရောဘာလောက်ထည့်ရမလဲဆရာဟာအုံးရင်လောက်ထည့်ရင်အလုတ်ကန်နဲ့ပတ်သက်တာတွေအဆင်ပြေပါတယ်လို့နော်မတ်တော်မြတ်လားအလုတ်ကန်နဲ့ပတ်သက်တာနော်အဆင်ပြေတယ်အဲ့တော့ခုနကတော့
ဥက္ကဝလာရတော့ဘာလာလာလာစီချင်တာပေါ့နော်ဒုတိယကအချင်းရင်းကိစ္စအတွက်ချစ်သူကောင်းလေးအိမ်တော်ရင်းအတွက်ချစ်သူခင်မောလာစီချင်တာရောက်စီချင်တာဆိုရင်ကော်ဖီနဲ့လုပ်ပါကိုယ့်ရဲ့ချစ်သူကောင်းမလေးကကိုယ့်စီကိုရောက်စီချင်တာလာစီချင်တာဆိုတော့တနခါရည်လေးနဲ့လုပ်ပါဟုတ်ပြီနော်တနခါမသွေးလို့ရွှေပြည်နှံကိုဖြွာလို့လည်းရလာရတယ်နတ်သားဖြစ်ပြီးတော့နော်ကဲအဲ့တော့ဒီနေ့ကနီကုန်းကမ္ဘာအဆုံးသတ်မယ်ဆိုရင်တော့မိမိစီကငွေတွေရွှေတွေငွေတွေဧည့်သည်တွေကောင်းအောင်ရလာဖို့အတွက်ကိုကကိုလာလေးနဲ့ဓာတ်ဆင်ပြီးတော့ဆောင်ရွက်ကြည့်ပါမိမိချစ်သူကောင်းလေးရဲ့မေတ္တာတရားကိုရကြရင်တော့ coffee နဲ့ဆောင်ရွက်ပါမိမိချစ်သူကောင်းမလေးရဲ့မေတ္တာတရားကိုရကြရင်တော့တနခါနဲ့ဆောင်ရွက်ပါအလုတ်ကန်တဲ့ကိစ္စတွေအလုံးအရှင်ပြေဖို့အတွက်ကတော့အုံရင်နဲ့ဆောင်ရွက်ပါလို့ဒီနေရာနေပြီးတော့ရွှေခေါ်ငွေခေါ်လက်ခေါ်ရေရာဇန်းခုကိုလက်ဆောင်ပိုင်းနဲ့ဒီနေ့ညဒီစီစဉ်မှာညီကုန်းကမ္ဘာအဆုံးသတ်အောင်နော်ကဲအဲ့တော့ကျွန်တော်ကိုလွှင့်မလို့ပြောပြီးတော့မလွှင့်ဘူးဆိုပြီးစိတ်တုံနေတဲ့ဒီနေ့မှဒီနေ့ည live အစီအစဉ်ကိုကြည့်ရှုပါခြင်းဖြင့်ကျေနပ်တော်မူကြပါလို့ဒီညနေပြီးတော့မေတ္တာစကားလေးပါလိုက်ရင်းနဲ့ဒီနေ့ည live အစီအစဉ်အိန္ဒိယတွင်နေတည်တံပြီးကောင်းသောလူရာဆန္ဒဖြစ်ပါစေ